Hello, gang. So, my name is Swan Fogula again from GoToMedia.com. Today, I'm going to talk to you about the name of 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 the name ဆိုဒီတင်ငန်းသားမှာနည်းနည်းရှုပ်ခဲ့မပူနဲ့ကြိုးစားပြီးလေ့လာပါဒါမျိုးတစ်ထပ်တည်းတူတဲ့တင်ငန်းသားကျွန်တော်ဆက်လုပ်အောင်ပါတစ်ထပ်တည်းဒါလေးအကုန်ယူရတဲ့တင်ငန်းသားအဲ့ကြရင်ကျွန်တော်ကပါဝါပွိုင်းတို့အခြားအပလီကေးရှင်းတို့မဖွင့်တော့ဘဲနဲ့ဒါပဲတိတိကျကျလုပ်ပြရင်တော့ပုံမြန်လိုက်မယ်ဥပမာပေါ့ ခဏကြာရင်ကျွန်တော်ကဒီစပရိတ်ထရော့ကိုမှာဟန်ဒလာနဲ့တွဲပြီးအလုပ်လုပ်တဲ့ပုံပြရင်ဒါအားလုံးပြန်သုံးရမယ်သုံးတဲ့ခါကျရင်ကျွန်တော်အစအနေပြန်ရေးပြမယ်မြန်မြန်ဟိုတွေ့ချာလေးရှင်းပြပေးပါမယ်ဒီဟိုတီယိုရီတဘောတရားကိုလက်တွေ့အလုပ်လုပ်ပုံပေါ့ဒါပေမဲ့ပါဝါပွိုင်းမသုံးတော့ဆိုရဲအတွက်ကြောင့်မိတ်ဆွေဒီတင်ကန်းသားမှာတင်ခဲ့တဲ့ပါဝါပွိုင်းတွေကိုတွေ့ချာလေးလာခဲ့လိုက
ာမယ် on trap looper and handler trap နဲ့ looper နဲ့ handler ဘယ်လိုလုပ်လို့လဲဆိုတာချက်ပြောပြရမယ်ကျွန်တော်နားလည်ပြီးွားတာ trap တစ်ခုရှိမယ်အဲ့ဒီ trap မှာကျွန်တော် component လေးရှိမယ် message queen ရှိမယ် message queen ရကြတော့ message တွေကတွဲ message ကိုအလုံးလုံးမလဲဆိုပြီးအာလုံးမဲ့ message တွေအားလုံးတန်းစီထားတယ် first come first serve ပထမလာတဲ့ကောင်ပထမအလုံးလုံးခိုင်းတယ်နောက်လာတဲ့ကောင်နောက်အလုံးလုံးခိုင်းတယ်ဒါက message queen ရဲ့အလုံးအဲ့လိုပဲကျွန်တော်တို့မှာပါရှိလဲဒီမှာလူပါရှိတယ်လူပါကပါလို့ပေးလဲဒီ message queen ထဲမှာ queen app လောက်ထားတဲ့queen နဲ့ကျွန်တော်လောက်ပြန်ပြီး queue ပေါ့ဗျာနော် message queue ထဲမှာ queue app လောက်ထားတဲ့message တွေကိုတစ်ခုပြီးတစ်ခု looping လောက်ပေးတယ် looping လောက်ပြီးအလုံးလုံးစီတယ်ပေါ့ဗျာနော် message 1အလုံးလုံးမယ် message 1ပြီးသွားရင် message 1ပြောင်းသွားမယ် message 1နေရာမှာ message 2ဝင်လာမယ်2ကနာမည်ပြောင်းသွားမယ် message 1လို့ပေါ့နော်စသဖြင့်ဒီလိုအလုံးလုံးသွားမယ်လူလူပါတစ်ခုပြီးတစ်ခုအလုံးလုံးနေမယ်အဲ့ထဲမှာ runnable object တွေလည်းပါတယ်နော်တော့ runnable object တွေ run လုပ်ရတဲ့ code အုပ်စုတွေပေါ့ဗျာနော်အဲ့ဒါတွေလည်းအလုံးလုံးသွားလိမ့်မယ်အဲ့တော့ message 1 message 2အဲ့လိုပဲ runnable object တွေလည်းအလုံးလုံးမယ် message 3လည်းအလုံးလုံးမယ်ဒီဘက်ကျွန်တော်ထူးခြားတာတစ်ခုတက်တင်သွားမယ်ဒါကတော့ handler ပဲ handler ကဒီဘက်မှာရှိရဲသူကတော့ဒါ handler ပေါ့ handler မှာအပိုင်းနှစ်ပိုင်းရှိရဲပထမတစ်ပိုင်းက main thread မှာအလုံးလုံးတဲ့ handler message နဲ့ some separate thread မှာအလုံးလုံးတဲ့ some message လို့ရှိရဲအဲ့တော့မိတ်ဆွေတို့တတိထားမှာဒီကောင်ကနှစ်ပိုင်းအလုပ်လုပ်တယ်ပထမဒီတစ်ပိုင်းတစ်ဝက်ကဘယ်ဘက်ကတစ်ဝက်ကကြတော့ဒီဘယ်ဘက်ကတစ်ဝက်ကကြတော့အဲ့ဒီ main thread ကိုမိခိုးပြီးအလုပ်လုပ်သွားတယ်ညာဘက်ကသရော့ကကြတော့ကျွန်တော်တို့ separate thread မှာအလုပ်လုပ်တယ်အဲ့ဒါ handler ရဲ့အားတာချက်ပဲဘာအားတာချက်လဲဒီကနေ handler တွေပြီးတော့ message တစ်ခုကို separate thread ကနေ update လုပ်ခြင်း message ကိုဒီမှာ update လုပ်ပြီးဒီထဲမှာupdate လုပ်ဖို့ပို့လိုက်အောင်နေမယ်အဲ့ဒီ update လုပ်တဲ့ message က UI thread ကိုအလုပ်လုပ်ခြင်းနဲ့ဆိုရင် handler ဒီ handler message က send message ပေးလိုက်တဲ့အတိုင်းကိုယူပြီးတော့ UI element ကိုဟို update လုပ်ပေးလိုက်မယ်ဒါကြောင့်မလို့ handler message လည်းအရေးကြီး handler message လည်းအရေးကြီးရယ် send message ကလည်းအရေးကြီးတယ်အရေးကြီးရယ်ဆိုတာ handler ကလာတာပေါ့ဗျာနော်အဲ့တော့ဒီကောင်ကအဲ့ကြောင့်မလို့အတုံးဝင်လာတာဥပမာကျွန်တော်ဆိုကြပါသူ send message ဆိုဒီမှာ message ပို့လိုက်မယ်ဒီနားလေးချိန်ဆက်အောင် send message ကနေ message ပို့လိုက်မယ် message ပို့ဦးရဲ့အခါကျတော့အပိုင်းနှစ်ပိုင်းတွားလိုက်မယ်ဘယ်နှစ်ပတ်သူကအပိုင်းနှစ်ပိုင်းတွားရဆိုတဲ့တဘောမဟုတ်ကျွန်တော်ဒီမှာပြချင်တာက runnable object လည်းပို့လို့ရတယ် message တီးတန့်လည်းပို့လို့ရတယ်ဘယ်ကိုပို့မှာလဲသူက main thread ရဲ့ queue တွေကိုပို့မှာ main thread ရဲ့ queue ကဒီမှာဒါ main thread ရဲ့ queue ပေါ့အဲ့ main thread ရဲ့ queue ကိုဒီ send message ကလှမ်းပို့လိုက်တာနော်ဒီ message နှစ်ခုအဲ့တော့ message တို့ရောပေါက်ထားမှာဒီ send message ကဘယ်မှာရှိနေအောင်ကျွန်တော်က separate thread ဖြစ်တယ် main thread မဟုတ်တော့အခြား thread မှာရှိနေတာအဲ့အခြား thread ကနေလှမ်းပို့လိုက်တဲ့ message ကိုဘယ်တဲ့ကိုရောက်စေနိုင်လဲ message queue တဲ့ကိုရောက်သွားစေနိုင်တယ် message queue တဲ့ကိုရောက်သွားပြီးတော့တကယ်ဟို message queue က run နေမယ်1ပြီးရင်2ပြီးရင်1အော်3ပြီးရင်4ပြီးရင်အဲ့ဒီ5ဆိုရင်ဒီဘက်က message ပို့ဒီဘက်ကပို့လိုက်တဲ့ message ကိုရောက်ပြီအဲ့ကြရင်လူပါအလုံးလုံးပြီးတော့ဒီဘက်ကပို့လိုက်တဲ့ message ဖြစ်တဲ့ runnable 2ကိုရောက်ပြီးဆိုတော့ဒီကောင်ကိုလမ်းပြီးတော့ handler ကိုလမ်းခေါ်တယ်ပြောချင်တာ send message ပို့လိုက်တဲ့ message ရောက်ပြီဆိုတော့လူပါအလုံးလုံးရင်အဲ့ဒီ message ကို handler ကိုလမ်းပို့ပေးတယ်အခြား message ကိုကျွန်တော်မဆိုလို့ဘူးဒီ send message ပို့လိုက်တဲ့ message ကို message queen ထဲမှာအလုံးလုံးရင်လည်းလူပါက send message ကပို့လိုက်တဲ့ message ကိုတွေ့ပြီဆိုရင် handler handler message ဆိုတဲ့ဒီ handler message ဘက်သက်ကိုလမ်းပို့ပေးတယ်အဲ့မှာကျွန်တော်တို့က UI element တွေကို update လုပ်လို့ရတယ်ဒါပဲ handler ရဲ့အတုံးဝင်ပုံကအဲ့တော့တစ်ချက်ပြန်ပြောမယ်ကျွန်တော်တို့က
ပုံမှန် message queen or queue ထဲမှာ message တွေ handle runner object တွေ run လို့ရတယ်သူတို့ looper က run နေတယ်အဲ့ဒီမှာ handler ရှိတယ် handler ရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့ handle message ကကြတော့ main thread ကို update လုပ်ဖို့ run နေ main thread က ui element ကို update လုပ်ဖို့ run နေအခြား demo တွေလည်း run နိုင်တယ်အဲ့လိုပဲ sub message ကကြတော့ဘာလုပ်လဲ separate thread မှာ run နေပြီးတော့ separate thread က message တစ်ခုပို့ခြင်းလမ်းပြီးတော့ main thread ရဲ့ message queue ထဲကိုလမ်းထည့်တယ် main thread ရဲ့ message queue ထဲကိုရောက်တဲ့အခါမှာအဲ့ဒီ sub message ကပို့လိုက်တဲ့ message ကို looper အလုံးလုံးတဲ့အခါ looper က sub message က message ဖြစ်ကြောင်းကို handler ကိုလမ်းပို့ပေးတယ်အမှ handler က ui element တွေကို update လုပ်တယ်ဘာလို့ရဲ့ ui element လဲ main thread ရဲ့ ui elementအဲ့ဒါဘာလို့ဒီလိုလုပ်နေရလဲဆိုရင်ကျွန်တော်မိတ်ဆွေတို့ရှင်းပြခဲ့တဲ့အတိုင်းပဲ separate thread ဖြစ်တဲ့ background thread တစ်ခုကနေပြီးတော့ဟာဒီ main thread မှာရှိတဲ့ဒီ thread ပေါ့ဗျာနော်ဒီ main thread မှာရှိတဲ့ ui element တွေကိုကျွန်တော်လှမ်းပြီးတော့ update လုပ်လို့မရအောင်လုပ်ချင်တပါဆိုရင်ကျွန်တော် handler ကိုသုံးမယ်မနေ့ကလည်းကျွန်တော်သုံးပြတာ run on ui method နော်ဟောဒီတင်ကန်းတာမှာကြောင့် handler ပေါ့နော် sub message ပို့လိုက်တဲ့ message ကိုဟို message queen ရောက်မယ် handler ကိုပြန်ရောက်လာမယ် looper အလုပ်လုပ်ပြီးလို့အမှမှာ update လုပ်လို့ရပါတယ်နောက်မို့ဆိုရင်ကျွန်တော်က background thread နဲ့ hey main thread ချိတ်ဆက်မိခြင်းမရှိဘူးပေါ့ဗျာနော်အခုဒါဆိုမိတ်ဆွေတို့သဘောပေါက်သွားလိုက်ပြီနောက်တစ်ခုကျွန်တော်သွားမယ် back to multi mechanics တရားတော့ခေါင်းစဉ်တော့မှန်ရလားမသိဘူးဥပမာကျွန်တော် looper ပေါ့ဗျာဒီကောင်ကနော်looper ဆိုအလုပ်တွေလုပ်ပေးမယ်ဘယ်ကအလုပ်တွေလဲ message queue ထဲမှာရှိတယ် message တွေကိုအလုပ်လုပ်ပေးမယ်အမှ message queue sorry ဒီမှာ main thread ရဲ့ message queue ပေါ့ဗျာနော်အဲကောင်တွေ looper တစ်ခုစီအလုပ်လုပ်မယ်ဒီမှာ separate thread က run နေမယ်နော်ဟုတ်ပြီနော် separate thread ဆိုတာ background thread တစ်ခု run နေမယ်ဒီဘက်မှာ handler ရှိမယ် handler ထဲမှာအစိတ်ပိုင်းတစ်ခုရှိတယ် send message နဲ့ handle message အဆုံးမှာဆက်မျက်နှာကိုပဲကျွန်တော်ပို့ပြီးရှင်းအောင်ရှင်းပြတာအဲ့တော့handler ကနေပြီးတော့ဒါ separate thread ပေါ့ဗျာเนาะ handler ကနေအလုပ်တစ်ခု demo တစ်ခုကိုပို့ခြင်းပြီးဒီ separate thread ကနေပြီးတော့ main thread ကိုလမ်းပြီးတော့ update လုပ်ခြင်းပြီးဆိုရင် hey sub message ကဒါလမ်းပို့တယ် sub message ကိုဘယ်လိုလမ်းပို့လဲဆိုတော့ message queue ထဲကိုလမ်းပို့တယ်အဲ့တော့ message queue ထဲမှာ sub message ရောက်သွားပြီဆိုကြပါစို့ message number 5ကဒီအောက်ကလာမဲ့ message number 5ကကျောင်း sub message ဖြစ်နေပြီဆိုပါစို့အဲ့ဆိုရင်အဲ့ဒီ sub message ကို sorry အဲ့ဒါဆိုရင်အဲ့ဒီ sub message ကိုလူတို့ main thread က looping လုပ်နေမယ် looper က looping လုပ်နေမယ် main thread ထဲကနေပြီးတော့တစ်ခုပြီးရတယ်အဲ့တစ်ခုကိုဖြတ်လိုက်မယ်နောက်တစ်ခုကိုအလုံးလုံးမယ်နောက်တစ်ခုကိုဖြတ်မယ်နောက်တစ်ခုကိုအလုံးလုံးမယ်စားပြီးအလုံးလုံးနေပြီအလုံးလုံးလို့ကျွန်တော်တို့ဒီက send message ကပို့လိုက်တဲ့တန်ဖိုး message 4လို့ထားလိုက်ပါအဲ့ဒီ4ကိုရောက်လာပြီဟေးဆိုရင်သူကဘာလုပ်ပေးမလဲ4ကိုရောက်လာပြီဆိုတော့ねဒီမှာ handler looper က looping ပတ်ရင်းနဲ့4ကျွန်တော် message ဒီ4ကဒီတက်နေရရောက်လာပြီပေါ့နော်အဲ့ဆိုရင် handler ရဲ့ message ကို handle message ဆိုတဲ့ method ကိုလမ်းပေးတယ် handle message ဆိုတဲ့ method က main thread မှာ main thread မှာ run နေတဲ့ ui element တွေကိုကျွန်တော်တို့ update လုပ်နိုင်တယ်ပြောင်းလဲလုပ်ပေးနိုင်တယ်။ဘာကြောင့်လဲ ui element တွေရဲ့တဘောတဘာဝကသူ့ကို create လုပ်တဲ့ class ကပဲသူ့ကို create လုပ်တဲ့ thread ကပဲ update လုပ်လို့ရတယ် modify လုပ်လို့ရတယ်အခြား background thread separate thread တွေရနေပြီးတော့ update modify လုပ်ခွင့်မရှိဘူး။ဒါကြောင့်မို့ကျွန်တော်ကလုပ်ခွင့်ရှိလာအောင် send message ကနေတစ်စိ message queue ထဲထည့်တယ် message queue မှာ handle message ကိုပြန်သွားပြီးတော့ handle message ရောက်တဲ့အခါမှာ main thread က ui တွေကို handle လုပ်လို့ရပါပြီ။အဲ့တော့ handler က main thread မှာလည်းအလုပ်လုပ်တယ်လို့ separate thread background thread ကနေပြီးတော့လည်းအလုပ်လုပ်တယ်။ဒါကြောင့်မို့ handler ကိုကျွန်တော်တို့က background thread ကနေပြီးတော့ data တွေကိုဖြစ်စေဒါမှမဟုတ်အဆုံးက looping ပတ်တဲ့ progress bar တစ်ခုကိုပေါ့ဗျာတဖြည်းဖြည်းတိုးသွားသေးမယ် percentage တွေကိုဖြစ်စေလမ်းပို့တဲ့အခါမှာ percentage တန်ဖိုးတစ်ခုကိုဖြစ်စေလမ်းပို့တဲ့အခါမှာ handler ကိုကျွန်တော်အသုံးပြုတယ် okay အဲ့တော့ what is handler handler ဆိုတော့နားနားတော့နည်းနည်းပို့ပြီးအသေးသေးရှင်းပြရတော့ပါနော် handler ကတော့ message တွေနဲ့ runnable object တွေကို main thread ကိုလမ်းပို့ပြီးတော့ looper က looping လုပ်နိုင်အောင် proxy လုပ်နိုင်အောင်လမ်းပို့ပေးတဲ့ object တစ်ခုဖြစ်တဲ့ main thread နဲ့background thread အကြားချိတ်ဆက်ပေးတဲ့ဒါရားပေါင်းကူဒါရားတစ်ခုပေါ့ဒါရားတစ်ခုဆိုရင်တော့ဒါရားနှစ်ခုဖြစ်နေတယ်သူ့မှာ send message နဲ့ handle message ဆိုပြီး method နှစ်ခုပါတယ်okay handler instant is associated with the main thread only handler နဲ့ပတ်သက်ပြီးအလုပ်လုပ်တဲ့ခါမှာ make sure လို့ handler ကို main thread နဲ့ပဲ associate လုပ်မယ်လို့သဘောပေါက်ထားရမယ်ဆိုကြပါစို့ဒါကကျွန်တော်တို့ရဲ့ main thread activity တစ်ခုကို run နေတဲ့ main thread ပေါ့နော်အဲ့ main thread ကျွန်တော် separate thread နှစ်ခုလုပ်လိုက်မယ် separate thread နှစ်ခုတော့မဟုတ် background thread နှစ်ခုပေါ့အဲ့နှစ်ခုမှာကျွန်တော်တို့က handler object ကိုတိဆောက်လိုက်ပြီးဆိုတာနဲ့အဲ့ဒီ h handler object ကအဲ့ဒီ main thread နဲ့ပဲ associate လုပ်နေမယ်ခေါ်တော့ညင်ဒီကခေါ်တော့လဲရတယ်ဒီကခေါ်တော့လဲရတယ်ဒါပေမဲ့အဲ့ဒီ handler က update လုပ်တဲ့တန်ဖိုးတစ်ခုကဘယ်တော့မှ separate thread တွေမှာ update မလုပ်ဘူးလုပ်ရင်တော့မှကျွန်တော်တို့ကခေါ်သုံးတဲ့ကောင်အတွက်ပဲ update လုပ်မယ်မလိုတဲ့ကောင်မသွားဘူးပေါ့ဗျာနော်အဲကြောင့်မလို့ handler က main thread မှာပဲအတိအက associate လုပ်တယ်လို့ကျွန်တော်ပြောတာ
one handler created expand to created thread ကျွန်တော် handler တစ်ခုတိဆောက်လိုက်ပြီဆိုကြပါဆို main thread မှာတိဆောက်လိုက်ပြီဆိုရင်အဲ့ handler ကို main thread ကပိုင်မယ်အဲသူက main thread နဲ့ပဲအဓိကတွဲဖက်အလုပ်လုပ်ကြိုင်လိုက်မယ် main thread ထဲမှာရှိတဲ့ element တွေ variable array တွေနဲ့အဲတကယ်လို့ separate thread ဒီမှာဖန်တီးလိုက်တယ်ဆိုရင်လည်းဒီကောင်နဲ့ပဲတက်ဆိုင်တဲ့အတွက်ကြောင့်ဒီကောင်နဲ့ရတန်ဖိုးတွေကိုပဲသူက update လုပ်မယ် delete လုပ်မယ် modify လုပ်မယ်ဒါမှမဟုတ်ဘဲနဲ့နောက်ထပ် background thread တစ်ခုဖြစ်တဲ့နောက်တစ်ခုမှလုပ်ရင်လည်းသူ modify update delete စသဖြင့်လုပ်နိုင်မယ် okay နောက်တစ်ချက်ကကြတော့ handler တစ်ခုကို activity တစ်ခုမှ handler တစ်ခုပဲပါခွင့်ရှိတယ် register လုပ်ဆရာမလို့ကျွန်တော်က handler တစ်ခုကိုဒီမှာလာပြီးတော့main thread မှာထည့်ခြင်းနေဆိုရင်ဘာမှပူကြမလို့ကျွန်တော်တို့ handler h h equal to new handler ဆိုရင်ရပြီကျွန်တော် register လုပ်ဖို့မလို့ဒါတန်ဟော activity တစ်ခုမှာတော့ handler နှစ်ခုရှိလို့မရအောင် okay line 1အမှားနဲ့ဟာရော no register အမှားနဲ့ဟာထားလိုက်နံပါတ်6ကိုသွားလိုက်မယ် handler make box server to send message to ui thread from separate thread handler ကြောင့်ပဲကျွန်တော်တို့က separate thread ဖြစ်တဲ့ background thread တွေရနေပြီးတော့ ui thread တွေဖြစ်တဲ့ main thread ကိုကျွန်တော်လှမ်းပြီးတော့ update လုပ်လို့ရတယ် message လမ်းပို့လို့ရတယ်အဲ့လိုပဲနံပါတ်9ကြည့်ပါဒီမှာဟိုအောက်ကဟာတွေဖြောက်ထားတာမပြောက်ဘူး okay handler က schedule message from separate threadthat run on certain time handler အသုံးပြုပြီးကျွန်တော်တို့က background thread ကနေပြီးတော့5စက္ကန့်တစ်ချိန် message ပါပို့နေမယ်အော်တော့5စက္ကန့်တစ်ချိန်မဟုတ်ဘူး9နာရီ30မှာ message တစ်ခုပို့မယ်9နာရီ30မှာ message တစ်ခုပို့မယ်စသဖြင့်အတိအကျအချိန်တွေတတ်မှတ်ပြီးတော့ handler အသုံးပြုပြီးအတိအကျအချိန်အတိုင်းတစ်ခုတတ်မှတ်မယ်တတ်မှတ်ပြီး message တွေပို့လို့ရတယ်ပေါ့နော် okay နောက်တစ်ခုဆက်သွားမယ်ဒီတစ်ခုကလည်းအရေးကြီးတယ် message and runnable object are handler communication message နဲ့ runnable object နှစ်ခုရတာလေ handler ရဲ့ communication subject တွေဖြစ်တယ် object တွေဖြစ်တယ် sorry subject တွေ object ရော grammar ရော object တွေဖြစ်တယ်သူတို့က background နဲ့main thread ui thread ကိုပေါင်းကူထားဖြစ် communicate လုပ်ပေးတယ်ဟောတော့ချိတ်ဆက်ဆက်တွေ့ပေးတယ်ပေါ့ဗျာနော်နောက်တစ်ခုဒီမှာကျွန်တော် run certain on ui thread ဆိုတာတစ်ချက်ပြလာတယ် okay ဖုံးသွားပြီဒီ handler ကschedule message from separate thread on certain time နဲ့ဒီမှာတစ်ခုပြောပြချင်တာအချိန်တိုင်းတာတစ်ခုမှာပေါ့မှာ9:50မှာ message အလန်းလုံးမယ်ဆိုစသဖြင့်ဒီလုပ်ငန်းမျိုးကိုဒီလိုပေါ့အချိန်တိုင်းတာတစ်ခုမှာအတိအကျအလုပ်လုပ်မယ်ဆိုလုပ်ငန်းတွေမျိုးကိုလည်း handler အသုံးပြုပြီးလုပ်လို့ရတယ်လို့5စက္ကန့်တစ်ချိန်အမြဲတမ်းအလုပ်လုပ်နိုင်မယ်ဆိုတဲ့လုပ်ငန်းတွေမျိုးကိုလည်းဒီမှာတော့မဆိုးကြပါဘူး5စက္ကန့်တစ်ချိန်ကျွန်တော်တို့ရဲ့ slide show ဓာတ်ပုံလေးပြောင်းနိုင်မယ်ဆိုရင်လည်းဒီ handler နဲ့လုပ်လို့ရတယ် background thread မှာ okay နောက်ဆုံးတစ်ချက်ကတော့ကျွန်တော် handler နဲ့ပတ်သက်ပြီးအသုံးပြုလို့ရနိုင်တဲ့ method တွေအကြောင်းကျွန်တော်ရှင်းရမှာအဲ့နံပါတ်1ကျွန်တော်အသုံးပြုရမယ့် method ကတော့ send message ဆိုတဲ့ method send message send message ဆိုတဲ့ method ကဗားတဲ့ communicate အတူတွဲပြီးတော့လုပ်ငန်းလုပ်ဆောင်လဲဆိုတော့ handle message နဲ့တွဲပြီးလုပ်ဆောင်လဲ background thread ကနေ send message နဲ့လှမ်းပို့လိုက်တဲ့တန်ဖိုးကိုဒီက main thread က handle message ကလမ်းယူပြီးတော့အလုပ်လုပ်တယ် okay နောက်တစ်ခုကတော့ send message at front of queue ကျွန်တော်ပြောလို့ပဲ background thread ကနေပြီးတော့ message queue main thread ရဲ့ message queue တွေကိုတန်ဖိုးတွေလမ်းပို့မှာ message တွေလမ်းပို့မယ်တုံးမဟုတ် runnable object တွေလမ်းပို့မယ်ပို့တဲ့အခါကျရင်ကျွန်တော်တို့က message queue ထဲမှာအလုပ်ငန်းတွေ၃ခုရှိတယ်ပေါ့ကျွန်တော်တို့ကနံပါတ်၄ရောက်မှာပေါ့ကျွန်တော်လမ်းပို့လိုက်ရကောင်းနံပါတ်၄မရောက်ချင်မယ်နဲ့ထိတ်ကိုရောက်ချင် send message at front of queue ဆိုပြီး queue ဆိုပြီးတော့ queue ရဲ့ထိတ်ကိုလမ်းပို့လို့ရတဲ့ဒီ method သုံးပြီးတော့အဲ့လိုပဲ send message at time ပုံမှန်ရှင်းပြခဲ့ပြီကျွန်တော်တို့အချိန်အတိုင်းတာတစ်ခုမှ message လမ်းပို့မယ်ဆိုရင်တိကျပြောလို့ရတယ် send message delay ကျွန်တော်အစောကပြောခဲ့လို့ပဲ5စက္ကန့်တစ်ချိန်အလုပ်လုပ်ချင်တာ delay 5စက္ကန့်ကိုခဏနားမယ်ပြီးမှအလုပ်တစ်ခုလုပ်မယ်ပြီးရင်အဲ့အလုပ်တစ်ခုလုပ်ပြီးရင်5စက္ကန့်ပြန်နားမယ်အလုပ်တစ်ခုပြန်လုပ်မယ်ပြီးသွားရင်5စက္ကန့်ပြန်နားမယ်အလုပ်တစ်ခုစသဖြင့်ကျွန်တော် slide show လို့ဟိုဓာတ်ပုံ slide show လို့လုပ်တဲ့အလုပ်ငန်းစဉ်မျိုးတွေပေါ့ဗျာဒါ message delay ပေါ့ပြန် send empty message တစ်စုံတစ်ခါလေကြာရင်ကျွန်တော်တို့ကဘာ message စာတာမှမလုပ်ဘူး handler အလုပ်လုပ်ကြောင်းသိချင်လို့ပဲကျွန်တော်တို့ handler အလုပ်လုပ်ကြောင်းသိချင်လို့ update တစ်ခုခုလုပ်ချင်လို့ပဲအလိုလျောက် empty message တွေကိုပို့လို့ရတယ် empty message ကိုပို့တဲ့ခါကျရင်တော့ message.obtain ဆိုတဲ့ method ကိုကျော်ရတယ်ရှင်းရှင်းမရှင်းအောင်မယ်ဒါမဲ့စိတ်မပူပါနဲ့ကျွန်တော်နောက်လက်တွေ့လုပ်ပြသွားမယ်မိတ်ဆွေတို့အကုန်ရှင်းသွားလိမ့်မယ်အဲ့လက်တွေ့ကဘာလုပ်သွားမလဲကျွန်တော်ရိုးရိုးရှင်းရှင်းလေးတစ်ခုပဲလုပ်မယ်ဘာကြောင့်လဲကျွန်တော်ဒီမှာလုပ်เสียရအများကြီးရှိတယ်ထက်ကောင်တွေကိုမိတ်ဆွေတို့ပြန်ရှင်းပြရမယ်ရှင်းပြတဲ့ဘောတော့မဟုတ်ဘူးဒီကောင်တွေကိုကျွန်တော်အထောက်အငော့မရှိဘဲနဲ့လုပ်ပြသွားမယ်အရင်တစ်ခေါက်ကတော့ကျွန်တော် application တွေအရန် run ရလို့ပြီးတော့ရှင်းပြရတာအားများလို့အဓိကအဖြစ်တော့ PowerPoint ကို run ထားတဲ့အတွက်ကြောင့်နည်းနည်းရှုပ်သွားတယ်အခုဒီတစ်ခေါက်ကျွန်တော်ကပြန်လုပ်ပြရအောင်ပဲပြန်လုပ်ပြရရင်တော့ပူစရာမလိုပြန်လုပ်ပြမယ်ဆိုဒီတင်ကန်းစာလုပ်ပြမှာလားဆိုဒီတင်ကန်းစာမဟုတ်ဘူးဒါပေမဲ့ဒီပြတင်ကန်းစာမှာ
တခြား method တခုကို handler method ကိုခေါ်တော့ရင်းနဲ့ဒီသင်္ကန်းစာစတိုင်အတိုင်းကျွန်တော်ဒီ URL connection download တွေအကြောင်းတွေစားဖြစ် HTTP URL connection တွေ import string တွေ output string တွေနဲ့ data တိမ်းပုံတွေကိုပြန်သွားအောင်ပါအဲ့တော့ဒီဟာနည်းနည်းချုပ်သွားလဲစိတ်မပူနေလို့ဆုံးသွားအဲ့ကြောင့်မလို့ပြောတာအဲ့ကြောင့်ကျွန်တော်ဘာလုပ်မှာလဲဒီ handler တွေပထမအဆင့်မှာကျွန်တော်တခုလုပ်သွားမှာကြည့်ရအောင်ဒါ text view တခုပါမယ် progress bar ပါမယ်အဲ့တော့ text view ကို progress bar ပါမယ်အကောင်အသုံးပြုပြီးကျွန်တော်က background thread ကနေပြီးတော့ process data processing လုပ်မယ်ရလာတဲ့ process data ကို update လုပ်ပေးမယ် heading message heading text view မှာရော heading progress bar မှာရောဟုတ်ပြီနော်ဒီရိုးရိုးရှင်းရှင်းလေးပဲကျွန်တော်တို့တွားလေ့လာမယ်ရိုးရိုးရှင်းရှင်းလေးကိုဒဘောပေါက်ရအောင်နောက်တစ်ဆင့်တင်ခန်းတာကြရင်ကျွန်တော်တို့ရှုပ်တာတွားမယ်ရှုပ်တာသာဒါမျိုးပေါ့ဗျာနော်ဒါမျိုးလုပ်ငန်းကို handler နဲ့တွဲလို့တာအခုဆိုကျွန်တော်တို့ဘာနဲ့တွဲလို့ထားတာမိတ်ဆွေတို့ကြည့်လိုက် background thread ဖြစ်တဲ့ main thread ကနေပြီးတော့အဲ့ဒီ main thread ရဲ့ UI ကိုကျွန်တော်တို့ UI element ကိုupdate လုပ်ချင်တော့ကြတော့ဘာနဲ့တော် handler.post ဆိုပြီးသုံးထားတယ်ခုနောက် sorry handler.post ကကျွန်တော်စမ်းထားတာကျွန်တော်သုံးထားတာ run on ui thread ဆိုပြီး ui thread မှာ run ထားတာပေါ့နော်အခုကျွန်တော် handler နဲ့ပြောင်းတုံးမယ် handler.post နဲ့ပြောင်းတုံးပြမယ်အဲ့ကြရင်မိတ်ဆွေတို့သဘောပေါက်လာလိမ့်မယ်အခုတော့ကျွန်တော်တို့ရိုးရိုးရှင်းရှင်းလေးဒီလုပ်ငန်းစဉ်လေးကိုပဲသွားလုပ်ကြည့်အောင်နောက်တင်ခန်းစာမှာ thread ကို background thread တစ်ခုတည်ဆောက်မယ် handler တုံးပြီးတော့ send message နဲ့ get message ဆိုပြီး message တွေလမ်းပို့မယ် update လုပ်သွားမယ် okay အဲ့တော့နောက်တင်ခန်းစာမှာကျွန်တော်တွေ့ကြမယ်ကျေးဇူးအများကြီးတင်ပါတယ် wifi cooler ပါဟုတ်ပြီးပြီရှင်လေhandle message send message good အဲ့ဒါပြီးသွားရင်နောက်တင်ခန်းစာကကျွန်တော်တို့က syntax မရောက်သေးဘူးကျွန်တော်ဟိုးတာလက်တွေ့တွားလောက်တာတွားမယ်လက်တွေ့ပြီးတော့မှ syntax တွားမယ် syntax ကလည်းအရင်အရေးကြီးတဲ့တင်ခန်းစာဖြစ်ပါတယ်ကျေးဇူးတင်ပါတယ် wifi cooler ပါ Codominia ပါ